တတိယကြိမ်မြောက်တိုင်းသားလူမျိုးစုများဈေးရောင်းပွဲတော်ကိုမန္တလေးမြို့မှာပြုလုပ်နေတဲ့သတင်းကိုတော့ခွန်ဘတာကတင်ဆက်ထားပါရခင်ဗျာ။တတိယကြိမ်မြောက်တိုင်းရင်းသားလူမျိုးစုများဈေးရောင်းပွဲတော်ကိုဖေဖော်ဝါရီလ9ရက်နေ့ကနေ17ရက်နေ့အထိမန္တလေးမြို့35လမ်းနဲ့66 69လမ်းအကြားကရှမ်းအသင်းတိုက်မှာကျင်းပနေတာဖြစ်ပါတယ်။တိုင်းရင်းသားလူမျိုးစုများဈေးရောင်းပွဲတော်ကို69နှစ်မြောက်ပြည်ထောင်စုနှစ်အထက်မှဖြစ်ကျင်းပတာဖြစ်ပြီးကချင်၊ကယန်း၊ကရင်၊ကိုကန့်၊ချင်း၊တအန်း၊ပအုပ်၊ပမာ၊မုံ၊ရခိုင်၊ရှမ်းနဲ့ရှမ်းနီစတဲ့တိုင်းရင်းသားအဖွဲ့၁၂ဖွဲ့ကတက်ရောက်ခဲ့ကြပါတယ်။တိုင်းရင်းသားအစုအဖွဲ့တွေရဲ့ဒုချားနဲ့ယဉ်ကျေးမှုတို့အစားအစာတို့လည်းကျွန်တော်တိုင်းရင်းသားတွေလည်းပြည်နယ်အသီးသီးနေရာအသီးသီးကိုလည်းမရောက်နိုင်တဲ့အားရှိတော့ကျွန်တော်တို့ဒီမှာရောက်နေတဲ့တိုင်းရင်းသားအစုအဖွဲ့ကိုကျွန်တော်တို့ကဒီရှမ်းတိုင်းရင်းသားများတိုင်းရင်းသားအသင်းမှာကျွန်တော်တို့စုစည်းပြီးမှကျွန်တော်တို့ရှိတဲ့နေရာလေးနဲ့ဒီကျန်တဲ့တိုင်းရင်းသားအစုအဖွဲ့တွေအကုန်လုံးကျွန်တော်တို့ဝိုင်းမြမဈေးရောင်းပွဲတော်လေးတစ်ခုလုပ်ရအောင်ဆိုတော့ကျွန်တော်တို့ကပြီးခဲ့တဲ့မင်းလောကနဲ့စာပြီးမှကျူပန်းခဲ့တာဆိုအခုဒီနေ့မှကျွန်တော်တို့တာရီအချိန်မြောက်ကျင်းပနိုင်ခြင်းဖြစ်ပါတယ်။တိုင်းရင်းသားလူမျိုးစုများဈေးရောင်းပွဲတော်ကိုကျင်းပရခြင်းမှာတိုင်းရင်းသားလူမျိုးတွေတိုင်းရင်းသားရိုးရာယဉ်ကျေးမှုအမွေအနှစ်တွေကိုဖော်ထုတ်ပြသပြီးမပြော့ပြဲ့အောင်ထိန်းသိမ်းစောင့်ရှောက်နိုင်ဖို့တိုင်းရင်းသားလူမျိုးစုများအချင်းချင်းပုံမနားလည်မှုရှိပြီးအပြာနာအကူညီနိုင်စေဖို့နဲ့တိုင်းရင်းသားလူမျိုးစုများဥမကွဲတိုက်မပြဲ့ညှဉ်းချမ်းစွာအတူရှင်တွဲနေထိုင်နိုင်တဲ့ပြည်ထောင်စုကြီးအမြဲရှင်သန်နေဖို့စတဲ့ရည်ရွယ်ချက်တွေနဲ့ကျင်းပရတာဖြစ်ပါတယ်။ပေါ်တိုင်းသားတွေပါဝင်တဲ့ခန်းကလာတွေကကြောင့်ဒီဈေးရောက်ပေါ်တိုင်းသားရိုးရာအဝတ်ထည်တွေဝတ်စားတွေပြင်စားတော့ကုန်တွေပြင်ကပါဝင်တဲ့ချုပ်ကြီးခန်းကနာမှာပါပါမယ်။တိုင်းရင်းသားလူမျိုးစုများဈေးရောင်းပွဲတော်ကို2012ခုနှစ်ကစတင်ကျင်းပခဲ့တာဖြစ်ပါတယ်။အခုကျင်းပနေတဲ့တတိယအကြိမ်မြောက်မှာတော့တိုင်းရင်းသားလူမျိုးစုများဈေးရောင်းပွဲတော်တွေအပြင်ညအချိန်မှာလည်းတိုင်းရင်းသားအခတိနဲ့ဖြောဖြည့်တင်ဆက်သွားမှာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။